channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်အလုံးပဲမင်္ဂလာပါဗျနေလာဗီဒီမိုဘိုင်းအပလီကေးရှင်းမှာကြိုဆိုပါရယ်ဒီနေ့ဒါအတွက်နေလာရဲ့မင်္ဂလာကားဘေးအစီအစဉ်ပဲဖြစ်ပါတယ်ခေါင်းသားများအားလုံးစိတ်ချမ်းသာရင်ကိုကြီးချမ်းသာခြင်းတွေရှိကြပါစေဒီနေ့တဲ့ဒါကိုလည်းမင်္ဂလာတရားအောင်လည်းချင့်ချမ်းနေတိုင်းနိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခေါင်းသားများအားလုံးတဲ့မင်္ဂလာကားဘေးတဲ့ကိစ္စမျိုးတွေဆောင်းဆောင်းကိစ္စတွေအကျိုးပေးမဲ့အဝယ်စားသုံးဆောင်အယောင်တွေလက်ကီးနံပါတ်တွေအညာအစိုးတွေပြပြောက်စီမဲ့ရည်ရာအစီအစဉ်တွေစသဖြင့်အကြောင်းအရာဆုံးဆုံးလင်းလင်းကိုပြောပြမှာဖြစ်တယ်ဒီနေ့ကမြန်မာတက္ကသိုလ်1982ခုဒဇာမိုးလာဇန်5ရက်ကြာသာပတိနေ့ဖြစ်ပါတယ်ခရစ်တန်2020ခုနှစ်နိုဝင်ဘာလ19ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက် 9:50 မိနစ်မှာအောင်းတက်ပါတယ်မနက် 6:38 မိနစ်မှာနေထွက်ပြီးတော့ညနေ 9:32 မိနစ်မှာတော့နေဝင်ပါတယ်မြောက်ရက်ကတော့ဆောင်ရမယ်လက်နေရက်ဖြစ်ပြီးတော့တောင်ရက်ကတော့ဆောင်ကျင်းရမယ်နေ့နေရက်ပါမဖြစ်မနေခီးတွေသွားရမယ်ဆိုတော့အရှိတောင်ရက်ကိုဆောင်ပြီးသွားပါလက်သမားမြေခံရတော့ဂလုံးမြေခံတဲ့နေရာဖြစ်တာကြောင့်ယာယီဆောင်နေယာယီဆိုင်နေယာယီမန်တက်ထိုးတာမျိုးတွေယာယီမြေတုဆွတာမျိုးတွေဆိုင်ကန်းလိုင်းကန်းဆောက်တာမျိုးတွေအိမ်အဖီချတာမျိုးတွေအထူးပဲဆောင်ရွက်လို့ကောင်းပါတယ်တိထိမြေခံရတော့ဒီနေ့ကမိတုမြေခံတဲ့နေရာဖြစ်တဲ့မိတုမြေခံတဲ့နေရာတွေမှာတော့အဆောက်အဦကြီးမမတွေဆောက်လို့လုံးဝမကောင်းပါဘူးအညံ့တွေအခက်အခဲတွေများတယ်ဒါကြောင့်ဒီနေ့မှာစတင်ပြီးအဆောက်အဦဆောက်တာတွေနော်စတင်ပြီးတော့ကျွန်တော်ဖောင်ဒေးရှင်းချတာမျိုးတွေစတင်ပြီးတော့တိုင်ထူတာမျိုးတွေပနက်ရိုက်တာမျိုးတွေဆောင်ရွက်လို့မကောင်းဘူးဒီနေ့ကရှမ်းရံနဲ့တိုက်ဆိုင်နေတဲ့နေရာလည်းဖြစ်ပါတယ်တိထိရတော့အလန်းတိထိ၅လုံးဖြစ်ပြီးတော့ပြည်စုံချင်းတွေကိုပေးတဲ့ပုံနာတိထိကြောင်းနေတဲ့နေရာပဲဖြစ်ပါတယ်ဒီလိုနေရာကကြာဝရီပိုင်တဲ့တိထိဖြစ်တာကြောင့်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတော်တော်များများအထူးကောင်းပါတယ်ပညာရေးအတွက်သင်တန်းတက်တာတွေသင်တန်းအပ်တာတွေဆရာကောင်းနဲ့တော့ခေါ်ပြီးသင်ယူတာမျိုးတွေဆောင်ရွက်လို့ကောင်းပါတယ်ကိုယ်လုံသွားတဲ့အမိဖတွေကိုရည်စူးပြီးအမျှဝေတာတော့တာတုခေါ်တာမျိုးတွေဆောင်ရွက်လို့ကောင်းတယ်ဆရာသမားတွေကိုမိမိသိကျင်တဲ့ကိစ္စတွေကိုမေးမြန်းစုံစမ်းလို့ကောင်းပါတယ်အလုပ်ပိုတွေကိစ္စပိုတွေကိုကောင်းသော short ချနိုင်ပြီးတော့အဆင်ပြေတဲ့အနေအထားမျိုးကျွန်တော်တို့တွေ့ရပါတယ်မိမိတက်သည့်နားလည်ထားတဲ့ပညာတွေကိုဖြန့်ဝေနေဆိုတော့ဒီနေ့မှာစတင်ပြီး line ပေါ်မှာစတင်ပြီးဖြန့်ဝေတာမျိုးတွေဆောင်ရွက်လို့ကောင်းပါတယ်ငင်းရင်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဆောင်ရွက်လို့ကောင်းတယ်ရေနဲ့ပတ်သက်တဲ့စားသောက်ကုန်လုပ်ငန်းဖြစ်တဲ့အချိုးရေးတို့အေးတို့ရေတော့ကုန်ပစ္စည်းတို့တွေနဲ့ပတ်သက်ပြီးအချိုးပေးလို့ရေတွင်းရေကန်တူပေါ်တာမျိုးတွေဝေစီတွေတူပေါ်တာမျိုးတွေရေနဲ့ဆက်ဆက်လုပ်ငန်းတွေမှာအဆင်ပြေနိုင်တယ်ဆိုတဲ့ပုံစံမျိုးတွေ့ရတယ်မိမိဆိုင်ပြတာတဲ့တပင်ပန်းမှန်တွေကိုလိုအပ်တဲ့မြေစီတွေကျွေးတာတက်မြေဩဇာတွေကျွေးတာတွေဒီနေ့မှာဆောင်ရွက်ခြင်းပဲပုံမှုဖြစ်ထွန်းနိုင်တယ်ဆိုတဲ့ပုံစံမျိုးကျွန်တော်တို့တွေ့ရပါတယ်။အိမ်တက်မင်္ဂလာပြုလုပ်တာတွေ၊ကာထာမန္တရံဖတ်တာတွေ၊အဆောင်လက်ဖွဲ့တွေ၊တိတ်တိတင်တာမျိုးတွေအထူးပဲဆောင်ရွက်လို့ကောင်းပါတယ်။ရင်နေနဲ့ပတ်သက်ပြီးရင်နေကားတွေ၊ဆက်တွေ၊နောက်ရန်ရားပစ္စည်းတွေ၊ရောင်းခြင်း၊ဝယ်ခြင်းဆောင်ရွက်လို့ကောင်းပါတယ်။အလဲအထက်လုပ်ခြင်းတွေဆောင်ရွက်လို့ကောင်းပါတယ်။ပညာရေးနဲ့ပတ်သက်တဲ့သင်တန်းတွေ၊ဟောပြောပွဲတွေနော်ဒါတွေဆောင်ရွက်လို့ကောင်းတဲ့နေရာပါဒီနေ့မှာခင်းကြီးသွားပြီးဆောင်ရွက်ရတဲ့ကိစ္စမျိုးတွေကလွယ်လွယ်ကူကူအဆင်မပြေတတ်ဘူးရွေ့လျားနေတာကိုသိမကြိုက်တဲ့နေရဖြစ်တဲ့အတွက်အငိမ့်အလုပ်တွေကအဆင်ပြေတတ်တယ်အတောက်အစားအပျော်ပါနဲ့နော်ဖုံးကန်နေမဲ့ကိစ္စတွေကိုဆောင်ရွက်နေတဲ့လူတွေအတွက်ဒီနေ့မှာတိတိတာတာကံညံ့မှုတွေကိုဖြစ်စေနိုင်တယ်တက်နိုင်လောက်ဒီနေ့မှာ၅ပါးတီလာလုံညုံအောင်ထိမ့်ပြီးတော့နေကြည့်ခြင်းဖြင့်တိတိတာတာကံကောင်းမှုတွေကိုရလာနိုင်တယ်ဆိုတဲ့အနေအထားမျိုးတွေ့ရတယ်လူငယ်တွေမိဘတွေကိုဂလံကဆန်မပြောပါနဲ့ဒီနေ့မှာမိဘတွေကိုပြန်လဲခုံးတုပ်ပြန်ပြောဆိုတာကနော်အချိန်မဆိုင်မဲနဲ့အဲ့ဒီရဲ့အကုသို့ဟာချက်ချင်းတံပြန်ခံရတာမျိုးတွေဖြစ်တတ်တဲ့နေရဆိုတာမျိုးကျွန်တော်တို့တွေ့ရပါတယ်။ရှမ်းရကြတာဖြစ်တဲ့အတွက်ဒီနေ့ကတော့မင်္ဂလာကိစ္စတွေရှောင်းတင်တယ်ဗျ။လက်တက်ထိမ်းများတာတွေဆေးဆက်တာတွေမင်္ဂလာစကားပြောတာမျိုးတွေရှောင်းတင်တယ်။ခီးကိစ္စတော်တော်များများမှာတောင်တက်ခီးတွေ၊ရေလန်းခီးတွေ၊နော်မသွားဘူးတဲ့ခီးတွေမသွားပါနဲ့။အမိဖမသိဘဲနဲ့ကျွန်တော်တို့ချောင်းနေမြောင်းနေမှာရေသွားကူးကြတာမျိုးတွေဒီနေ့မှာလုံးဝမလုပ်ပါနဲ့လို့ကျွန်တော်တို့တိုက်တွန်းလိုပါတယ်။ဒီနေ့တော့ညနေမကောင်းတဲ့ရာဟုကာလအမှောင်ကြီးတွေကမုံလွယ်တနာရီ16မိနစ်ကနေမုံလွယ်2:40မိနစ်တွင်ကညံ့ဖြစ်တဲ့အချိန်ကာလပါဒါကြောင့်ဒီချိန်ကာလမှာမင်္ဂလာခါပေးတာတွေရေးကြည့်တဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပေးငွေပြုလုပ်တာမျိုးတွေကိုတော့တတ်နိုင်တယ်လို့ရှောင်းသေးခြင်းနဲ့ဒီနေ့မှာကံကြမ္မာရဲ့အထောက်ပံ့ကိုရရှိနေတဲ့နေရာပြီကတနင်္လာအင်္ဂါကြာရေးတောက်ကြသားပြီပဲဖြစ်ပါတယ်ဒီနေ့တကားတွေကတော့ကံကောင်းနေလိမ့်မယ်ဒီနေ့မှာကံအားနဲ့ချက်ရှိတဲ့နေသားသမီးကရာဟုသားပြီပါဒါကြောင့်ရာဟုသားမီးကဒီနေ့မှာဘာလေးတွေဖြစ်တယ်လဲဆိုတော့လူမှုရေးပြဿနာလေးတွေအချစ်ရေးအိမ်တွေအိမ်အောင်ရေးပြဿနာလေးတွေဖြစ်တတ်တယ်ဒီနေ့မှာကံအကောင်းဆုံးမြောက်ပြီးကံတဲ့နေတဲ့နေသားသမီးကတော့တင်းနှင်းကုန်တွေဗုဒ္ဓဘူးစနေသားမီးတွေပဲဖြစ်ပါတယ်ဒီလိုနေ့ရက်တွေမှာမီးကိုရောင်ဖတ်ဖူးရောင်များများပါတယ်အဝယ်စားသုံးဆောင်တွေကိုအတူလေးတာဝတ်ဆင်သုံးဆွဲခြင်းဖြင့်ကံကြမ္မာရဲ့မြတ်စွာဘုရားပေးခြင်းကိုအထူးပဲရရှိပါလိမ့်မယ်ဒီနေ့မှာခေါင်းသားများအားလုံးအတွက်လက်ကီနံပါတ်က9ခန်း9ခန်းပဲဖြစ်ပါတယ်အညာအစိုးတွေပြပြောက်စီပြီးကောင်းကျိုးတွေရရှိမယ်ရည်ရာကတော့ဒီနေ့မှာ
ပေါင်ပေါင်း၅ချက်ဖျားကလူပြီးလိုရာဆူတောင်းလိုက်ပါလောက်စုံတော့တွေးဆဆင်နိုင်မလို့ယုံကြည်ပါရဲခொနဲ့တိုင်းပေါင်းကောင်းသောလူရင်ဆန္ဒတွေပြုပါပြီးတော့စင်းရဲနဲ့ငရဲခင်အောင်မမေကိုကိုစောက်တည်နိုင်တဲ့သူတွေဖြစ်ကြပါစေဗျာပရိသတ်ကြီးကနေလာပေရင်ဝန်ဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MED ဖုန်းနဲ့8998ကိုဒီဒီလို့ပင်ပို့ပြီးတော့ရယူနိုင်ပါတယ် application ကို download လုပ်ခြင်းနဲ့ရော Google Play Store ကနေပြီးတော့ install လုပ်နိုင်ပါတယ်ရှင်နေလာကိုအားပေးနေကြတဲ့ပရိသတ်တခုချင်းစီကိုကျေးဇူးတူပဲတင်ရှိပါတယ်ရှင်